အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့ငကူကြော်နှက်လေးနဲ့ပန်းပွင့်ချင်ရင်ဟင်းလေးချက်စားပါရရှင်တငယ်ချင်းတို့အားလုံးပဲလိုက်ပါကြည့်ရှုအားပေးကြပါအောင်နော် ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ကျမတို့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမစားရဲ့အချိုမုတ်ကလေးရဲ့စနွင်းရဲ့နေထားတဲ့ငခုလေးတွေထည့်ကြော်ပါမယ်ရှင်ငခုကပေါက်တတ်တဲ့အတွက်ကျမအဖုံးလေးပိတ်ပြီးတော့ကြော်ပါတယ်နော်ပြီးရင်တော့အဖုံးလေးခဏဖွင့်ပြီးတော့မီးလေးလျှော့လိုက်ပါတယ်ပြီးတော့မှကျမဆယ်ပါတယ်ရှင်အဲဆိုငခုကကြော်တဲ့အခါမှာပေါက်ပါတယ်နော်အမှုဆိုရင်မျက်စိတွေပါလေဆင်မှာဆိုလို့ပါရှင်တငယ်ချင်းတို့လည်းအဲ့လိုလေးကြော်ပါနော်ပြီးသွားရင်တော့ကျွန်မကြက်သွန်အဖြူအနီးငရုတ်သီးနဲ့ကြိတ်ပြီးတော့ပေါ့နော်စီတက်ထားတဲ့အသင့်တွေထည့်ပါတယ်ရှင်ပြီးသွားရင်တော့ချက်ဆက်လေးစားကျင်တဲ့အတွက်ပေါ့နော်ကျွန်မတို့အကျန်းဘက်ကလေးလည်းထည့်ပါတယ်စီတက်တုံးကကျွန်မကအချိုအငံထည့်ပြီးသားပါနော်ပြီးသွားရင်တော့စောစောကကြော်ထားတဲ့ငခုတွေကိုထည့်ပြီးတော့ကြော်နှက်ကလေးလုပ်ပါတယ်ရှင်အခုဆိုရင်တော့ငခုကြော်နှက်ကလေးရပါပြီเนาะပြီးသွားရင်တော့ကျွန်မပန်းပွင့်ချင်ရင်ဟင်းလေးချက်စားပါမယ်ရှင်ငခုခေါင်းလေးတွေနဲ့အမီးလေးတွေကိုအသုံးပြုထားပါတယ်เนาะစောစောစီတက်ထားတဲ့အနှစ်တွေကျွန်မထည့်ပါတယ်ရှင်ပြီးသွားရင်တော့ခရမ်းကျင်သီးပေါ့နော်ကိုင်းခရမ်းကျင်သီးလေးကိုအသုံးပြုထားပါတယ်အချင်လေးစားကျင်တဲ့အတွက်ကိုင်းခရမ်းသီးလေးကိုအသုံးပြုထားပါတယ်ရှင်ပြီးသွားရင်တော့ကျမတို့စောစောကငခုခေါင်းလေးတွေနဲ့အမီးလေးတွေထည့်ပြီးတော့လုံးပါတယ်နော်ငရုတ်သီးစိမ်းတွေလည်းထည့်ပါတယ်ရှင်ခရမ်းကျင်သီးလေးနဲ့ကြာကြာလေးလုံးပေးပါတယ်ရှင်ပြီးသွားရင်တော့ပန်းကော်ပီလေးထည့်ပါတယ်ရှင်ဒီပန်းကော်ပီချင်ရင်ဟင်းလေးကလည်းစားလို့ကောင်းပါတယ်နော်ငကြော်ဟင်းလေးနဲ့ဆိုအင်မတန်လိုက်ဖက်ပါတယ်ရှင်တငယ်ချင်းတို့လည်းအဲ့လိုလေးချက်စားကြည့်ကြပါနော်ရိုးရိုးခရမ်းကျင်သီးဆိုရင်အချင်တက်နဲပါတယ်နော်ကိုင်းခရမ်းကျင်သီးလေးထည့်ချက်တဲ့အတွက်အချင်တက်ကလေးများတဲ့အတွက်ဟင်းရပို့ပြီးတော့ဒီချင်ရင်ဟင်းလေးကပို့ပြီးစားရတာလေးလေးပင်ပင်ရှိပါရှင်ပြီးရင်တော့ပန်းပွင့်လေးတွေပေါ့နော်နူးအောင်လို့နည်းနည်းကြာကြာလေးမှုေပြီးတော့ခဏအုပ်ပေးထားပါမယ်ရှင်အခုဆိုရင်တော့အဖုံးလေးပြန်ဖွင့်ပြီးတော့ပြန်ပေးရပါမယ်နော်ရေချက်ချင်းမထည့်ပါဘူးเนาะဘာဖြစ်လို့ဆိုတော့ကျမတို့အစိမ်းစော်နှံမှာဆိုတဲ့အတွက်ပန်းပွင့်လေးတွေနည်းနည်းလေးနွန်းတဲ့အထိပေါ့နော်လုံးပေးတဲ့သဘောပါပဲရှင်ပြီးသွားရင်တော့အရသာအတွက်ကျမစားထည့်ပါတယ်ဘာဖြစ်လို့လဲဆိုတော့အချင်တက်ကလေးစူးအောင်လို့စားထည့်ပါတယ်ရှင်စားထည့်ပြီးသွားရင်တော့ကျမတို့အချိုအတွက်အချိုမုတ်ကလေးထည့်ပါတယ်ပြီးရင်တော့တေချာလေးတန့်အောင်ပေါ့နော်မှုေပေးပါမယ်ရှင်ပြီးရင်တော့ကျမရေထည့်ပါတယ်ရှင်ရေလေးထည့်ပြီးတော့အုပ်ပြီးတည်ပါမယ်နော်နည်းနည်းလေးအချိန်ကြာပြီဆိုရင်တော့ကျမတို့ဖွင့်ပြီးတော့ဟိုဘက်ဒီဘက်ကလေးမှုေပေးပါမယ်ရှင်ပွက်ပြီးစူအောင်တည်ရပါမယ်နော်ပန်းကော်ပီလေးတွေလည်းနည်းနည်းနူးအောင်ပေါ့တည်ပေးရပါမယ်ရှင်အခုဆိုရင်တော့တော်တော်လေးပွက်နေပါပြီเนาะဒါမဲ့ပန်းပွင့်လေးတွေကတိတ်မနူးသေးဘူးရှင်အဲ့ဒီအတွက်နည်းနည်းလေးတော့အချိန်ယူပြီးတော့တည်ပေးရပါမယ်เนาะအရသာလေးမြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့ဟိုဘက်ဒီဘက်ကလေးတွေမှုေပေးပါမယ်เนาะပန်းပွင့်လေးနူးသွားပြီဆိုရင်တော့ချင်ရင်ဟင်းလေးရပါပြီเนาะ
ပြီးရင်တော့ကျမတို့ခြံကန်ဒီလေးမှာနန်းနန်းပင်လေးအုပ်လိုက်ပါတယ်ရှင်နန်းနန်းပင်အုပ်တဲ့အတွက်ချင်းရင်ဟင်းရဲ့ဒီအနံ့အရသာပို့ပြီးတော့ရစေပါတယ်နော်နန်းနန်းပင်လေးအုပ်ချက်ရပါတယ်ရှင်ပို့ပြီးတော့ကောင်းပါတယ်နော်ပြီးရင်တော့နန်းနန်းပင်လေးတွေနဲ့တမအောင်ဟိုဘက်ဒီဘက်မှွေပြီးရင်တော့တော်တော်လေးပွက်လာပြီးပန်းပွင့်ကလေးလည်းနိုးပြီဆိုရင်တော့ကျမတို့ချလို့ရပါတယ်နော်ဖုံးလေးအုပ်ပြီးတင်ပါတယ်အခုဆိုရင်တော်တော်လေးလည်းပွက်လာပြီဟုတ်ကဲ့အခုဆိုရင်เนาะအရသာကောင်းမွန်နဲ့ထမင်းစားလို့လည်းအရမ်းမိန်နဲ့ငကြော်ဟင်းလေးနဲ့လည်းလိုက်ဖက်တဲ့ပန်းပွင့်ချင်းရင်ဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်เนาะ